အားလုံးပဲမင်္ဂလာပါညီမတို့ရွှေရေးပဲဖြစ်ပါတယ်ပြီးခဲ့တဲ့ပတ်ကညီမကမိတ်ကတီကို clean oil နဲ့ဘလို့ဖြတ်ရမယ်ဘလို့စနစ်တကျတောင်းရမယ်ဆိုတော့ပြောပြခဲ့ပြီးဒီပတ်မှာတော့မျက်နှာကိုဝယ်ရှင်ပေါ့နော်မျက်နှာတက်တာဘလို့မျိုးလေးတင်မလဲဆိုတော့ပြောပြပေးခြင်းပါတယ်ဟုတ်ကဲ့ပါညီမဒီမျက်နှာတင်နည်းလေးကိုပေါ့နော်မပြောပြခင်မှာပထမဆုံးသတိထားတဲ့အချက်ကိုပြောပြခြင်းပါတယ်ဒီညီမတို့ပေါ့နော်ဒီမျက်နှာတက်တဲ့အချိန်မှာညီမတို့မျက်နှာတက်ခြင်းကိုလက်ထဲထည့်တယ်ပြီးတော့ခါကျတော့မျက်နှာပေါ်တင်ပြီးတော့မှတန်းတက်လိုက်ပြပါတယ်ဒီမျက်နှာမှာပေါ့နော်ဒီလက်ထဲမှာတန်းထည့်ပြီးတော့မှဒီမျက်နှာကိုတန်းတက်လိုက်တဲ့အတွက်ကြောင့်မလို့ဒီဆက်ပြပါတော့ facial foam ကဒီမျက်နှာရဲ့ဒီမွှင်းညင်းပေါက်ကလေးတို့ပိတ်ပြီးတော့မှအစီခဲတွေပြီးတော့ဝတ်ချံဖြစ်လာနိုင်တဲ့အစီတွေကိုဖြစ်လာစေပါတယ်ရှင်ဒုတိယချက်ကတော့မျက်နှာကိုတစ်နေ့နှစ်ကြိမ်ထပ်ပို့ပြီးမတက်တက်ဘူးဆိုတာလေးပါညီမတို့ကဒီမျက်နှာကိုပေါ့နော်တစ်နေ့ကိုနှစ်ကြိမ်ထပ်ပို့ပြီးတက်မယ်ဆိုလို့ရှိရင်ညီမတို့ရဲ့မျက်နှာတွေကပို့ပြီးတော့မှဒီမျက်နှာမှာပေါ့နော်ရှိတဲ့အစီအရေကချက်ဖန်သွားနိုင်ပါတယ်အသားရေချက်ကလည်းဖြစ်လာနိုင်ပါတယ်ရှင်ဟုတ်ကဲ့ပါညီမလက်ထက်မှာအခုကင်ထားတဲ့မျက်နှာတစ်စိမ်းနှစ်ခုကြောင်းညီမပြောပြချင်ပါတယ်ဒီဘက်ကဖြူအောင်လေးကကြတော့ဒီအသားရေပို့ပြီးတော့မှဝန်းလန်းစေရဲ့ပြီးတော့ခါကျတော့အသားရေချက်တဲ့သူတွေအတွက်အသုံးပြုလို့အထင်ပြပါတယ်ရှင်အဲဒီဘက်ကအနေအောင်ဆက်ပြခဲ့လေးကကြတော့ညီမတို့ဒီဝတ်ချံထွက်တဲ့သူတွေအစီခဲရှိတဲ့သူတွေအတွက်ကတော့ပို့ပြီးအဆင်ပြေပါတယ်အခုညီမကင်ပြထားတော့ Siki Sale ရဲ့ Facial Essence Soap လေးပဲဖြစ်ပါတယ်ဒီမျက်နှာတစ်စိမ်းလေးမှာပေါ့နော်အဆင်ပါတဲ့အတွက်ကြောင့်မလို့မျက်နှာကို cleaning လုပ်ရုံမကဘူးမျက်နှာမှာရှိရဲ့လိုအပ်တဲ့ဓာတ်တွေကိုပြန်လဲဖြစ်တင်ပေးပါရှင်နော်ဒီ facial essence လေးနဲ့စပြီးတော့ညီမမျက်နှာတက်ပြပါမယ်ရှင်ဟုတ်ကဲ့ပါခုဆိုလို့ရှိရင်ဒီစပြပါပေါ့နော်မျက်လုံးလေးလေးကိုပြပါမယ်ရှည်လေးဆွတ်လိုက်ပြီးတော့စပြကိုပုတ်လိုက်ပါမယ်ဒီလောက်ဆိုရပါပြီလက်မသူကစပြပါပေါ့နော်အမြုပ်ထွက်လို့ရှိရင်ပေါ့နော်သူများရဲ့လိုအကြီးထွက်တာမဟုတ်ပေါ့နော်ရုပ်သေးသေးလေးတွေပေါ့နော်ထွက်လာပါအခုဆိုလို့ရှိရင်နှုတ်လက်ထဲမှာဒီစက်ပြအမြုပ်လေးအများကြီးထလာပါပြီ။ဒီစက်ပြကပေါ့နော်တခုထူးခြားတာကကြတော့အမြုပ်သေးလေးတွေထလာပြီးတော့မှဒီအမြုပ်က၄နာရီကြာလောက်ခံပါရဲ့ရှင်။အဲနောက်တစ်ခုအားသာချက်ကကြတော့ဒီစက်ပြအမြုပ်ကလေးရဲ့ပေါ့နော်ဟိုအမြုပ်ကလေးရာသေးသေးလေးဖြစ်တဲ့အတွက်ကြောင့်မလို့ညနာရဲ့ဒီဝင်းရင်ပေါက်ထဲကိုစိတ်ဝင်မှုအကောင်းပါရဲ့ရှင်။သူဆိုလို့ရှိရင်အမြုပ်လေးရာတဖြည်းဖြည်းနဲ့စီလာပါပြီ။လက်ထဲမှာလည်းအမြုပ်တွေအများကြီးဖြစ်နေပါပြီ။ပါခုဆိုလို့ရှင်နှုတ်လက်ထဲမှာအမြုပ်တွေအများကြီးဖြစ်နေပါပြီအဲဒီအမြုပ်ကလေးနဲ့မျက်နှာတက်ရပါအမှန်ဆိုလို့ရှင်လူတော်တော်များများကကြတော့ဆက်ပြောင်းမျက်နှာပေါ်မှာတင်ပြီးတော့မှအမြုပ်ထအောင်လုပ်တက်ကြပါတယ်အမှန်ကျအဲ့လိုမဟုတ်ပါဘူးလက်ပေါ်မှာအမြုပ်ထအောင်လုပ်ပြီးတော့မှဒီမျက်နှာပေါ်မှာဒီဆက်ပြောင်းအမြုပ်လေးနဲ့တက်ရပဲဖြစ်ပါတယ်အဲနောက်ချက်ကကြတော့ဒီလက်နဲ့ထိပြမလို့ဘယ်နဲ့ဒီအမြုပ်လေးနဲ့လေမျက်နှာကိုပပလေးပုတ်ပင်းအဆင်ပြေပါတယ်ရှင်ခုဆိုလို့ရှင်လုံးဝအကူပြုံးမကြပါဘူးအဲ့လောက်ထီကိုစီးပါတယ်ဒီအမြုပ်လေးစီးရတဲ့အကြောင်းလို့မျက်နှာမှာရှိတဲ့အသားရေပုံမဆုပ်ပြေးနေပါတယ်ရှင်အခုဆိုလို့ရှင်ဒီပေါ်တော့ဝတ်ဖက်လေးလို့ဒီပေါ်တင်ပြပါမယ်အဲ့လောက်ထီကိုစီးပါတယ်အကူလုံးဝပြုံးမကြပါဘူးအခုဆိုလို့ရှင်ဒီကိပြုတ်ကလေးနဲ့နှုတ်မျက်နှာကိုတက်ပြပါမယ်ရှင်အရန်ကိုနူးညံ့ပြအရန်ကိုချက်ဖို့ကောင်းပါတယ်နေလို့လည်းအရန်ကောင်းပါတယ်ပြောင်းနှဖူးမှာပါတက်ပါမယ်အမြုပ်လေးကအရန်နူးညံ့လုံးလုံးထိနေရလို့တော့မထင်အောင်ပေါ့နော်ကုရှင်လေးလို့ပါပဲရှင့်အမြုပ်လေးကအရန်စီးရဲ့အတွက်ကြောင့်မို့လို့တခြားအမြုပ်တွေလိုမျိုးပေါ့နော်ကြဲကြဲကြီးမခံစားဘဲနဲ့မျက်နှာပေါ်မှာခရင်လေးလိမ့်နေတူတူမျိုးပဲခံစားပါတယ်ဆိုလို့ရှိရင်နှုတ်မျက်နှာမှာဆက်ပြလေးနဲ့လုပ်ပြီးသွားပြီဆိုတော့ရေနဲ့ပြန်တက်ပြပါမယ်အိမ်မှာရှိနေတဲ့သူတွေကတော့ရေနဲ့တက်လို့ရပါတယ်နှုတ်ကအခုဒီမှာမှုလို့စပွန်လေးနဲ့မျက်နှာကိုတန်ရှင်းပြန်လုပ်ပေးပါမယ်ရှင်ဟုတ်ကဲ့ပါခုဆိုလို့ရှိရင်နှုတ်ကမျက်နှာနဲ့ဆက်ပြလေးနဲ့မျက်နှာတက်ပြပြီးသွားပြီဖြစ်ပါတယ်အခုတတိထားမှာကဒီဆက်ပြလေးကအရန်နူးညံ့ပါတယ်အဲ့အတွက်ကြောင့်မို့လို့သုံးတဲ့နေရာမှာလည်းရေနဲ့ပေါ့နော်သုံးပြီးလို့ရှိရင်6သွေးရဲ့နေရာ A ရဲ့နေရာမှာထားတတ်ပါတယ်အရန်ပူချိန်များနေရာမှာထားလို့ရှိရင်ဒီဆက်ပြလေးကအရေးပြောင်းသွားတတ်လို့ပါရှင်ဟုတ်ကဲ့ပါအားလုံးကျေးဇူးများကြီးတင်ပါတယ်ဘုရား